ကိုင်းကအဲနံပါတ်ကိုခန်းစားကြည့်လိုက်ဘောတော့ခဏခဏပြောတာဆိုရင်ကိုင်းကပြီးတာပဲကောင်းရေးလိုက်ကိုင်းဝေးလိုက်အဲကိုင်းဝေးပြီးတော့နံပါတ်တယ်မှာကောင်းနေရတွေ့တယ်တော်တော်လေးပါပါမပြောင်းခြင်းဆက်သွားခြင်းတယ်အဲ့လိုကိုင်းဘွားနဲ့ တော်တော်လေးပါပါငြိမ်ချမ်းတယ်ကိုင်းဘွားနဲ့အင်ဒိုနီးရှားမှာကိုင်းကဒီပိဋကတ်လုံးမုံဒီအင်ဒိုနီးရှားလို့ပြန်ထားတဲ့ပိဋကတ်လုံးမုံဒီပြီးတော့ကိုင်းကကြားတဲ့တရားဒီဖုန်းကြီးတွေတရားဟောတဲ့တရားဒီကိုင်းကနိဗ္ဗာန်ဆိုတော့ကြားတယ်နိဗ္ဗာန်တော့ပါလဲဆိုတော့တိဒီကိုယ်နဲ့မှာမဝင်တော့ဘယ်နဲ့ဒီတန်တရာလွတ်ပါကိုင်းကဒီတန်တရာကိုတော်တော်လေးပါပါပြီးနေပြီ ဒီနန္ဒရာထဲမှာဘာမှမရှိဘူးငွေတာအိုတာတေးတာငါတာဒါပဲရှိတယ်ကြားလာပြီဒီနန္ဒရာမှာနေတာသိမနေချင်တော့ဘူးမနေချင်တော့ဒီဗုဒ္ဓဘာသာမှာနိဗ္ဗာန်လို့ရှိတယ်လို့ဒီတန်တရာမှာကျုပ်ဖို့အတွက်လို့ရှိတယ်လို့အဲ့လိုကြည့်လို့ဒီကောကကိုင်းကတော်တော်လေးပါပါတိချင်တာပေါ့တော်တော်လေးပါပါတွေ့ချင်တယ်အဲ့နာမှာအင်ဒိုနီးရှားမှာဒီတော့အင်ဒိုနီးရှားမှာကိုင်ဝေ့ပြီးတော့ လူဝင့်နဲ့ကျူးစားမယ်ဆိုရင်တော်တော်လေးပါမရဘူးလူဝင့်နဲ့ဆိုရင်အကုတုတွေတော်တော်များတယ်ကာမဂုဏ်တွေလည်းခံစားရတယ်နေမလုံနိုင်ဘူးတိမကျူးစားနိုင်ဘူးအဲ့လိုဆိုရင်ကိုင်ကဒီမြန်မာနိုင်ငံကိုလာပြီးတော့ကိုင်ဝင့်တယ်လာပြီးတော့ကိုင်ဝင့်တယ်အဲ့ချင်းကကိုင်ကကျူးစားနိုင်မယ်ဒီနိဗ္ဗာန်ကိုရဖို့အတွက်ဒီတဏှာကိုကျွတ်လို့ဖို့အတွက် လို့မယ်ရှီရဂုံဖះဆိုတာတခြင်းကသူရောက်ခဲ့တဲ့နေရာလို့အာယုန်ထဲမှာမြင်အောင်မိတယ်လို့မန္တလေးကမျက်စက်ကြောင်းတိုင်းမှာစာတင်သားဖြစ်ခြင်းနဲ့ဆန္ဒပြင်ပြခဲ့တာပါကိုင်းကအင်းတို့ကနှစ်ပတ်ဆက်သွားခြင်းနဲ့အမေကိုပြောပြတယ်အမေကိုင်းကကိုင်းတော်တော်ဝေ့ချင်တယ်လို့။နောက်ပြန်ရဟန်းဖြစ်ခြင်းနဲ့နောက်ပြန်တက်ကဲ့သို့ဘွဲ့ရပြီမှာကိုင်းဝေ့ချင်တယ် ပြောတယ်ရဟန်းဝေ့ချင်တယ်အဲချင်းကဩပြီးတိုင်းဘာမှမဖြစ်ပါဘူးဝေးလူလေးတယ်ဆိုတော့နောက်ပြန်ပြောင်းမယ်နဲ့သူတကယ်လို့ထင်နောက်ကြတော့အမေအထက်တဲ့အောင်ပြီးကိုင်းဝေ့ချင်တယ်လို့ရဟန်းဝေ့ချင်တယ်လို့ဩဝေးလူလေးတယ်ဘာမှမဖြစ်လို့နောက်ပြန်ပြောင်းလိမ့်မယ်လို့သိတော်တော်ကြားနေပြီကိုင်းကတော်တော်ညီငွေ့နေပြီလို့ပြောတော့ ကိုင်းကဒီမူလာတန်6တန်းပြီးတော့ကိုင်းဝေ့ချင်တယ်သူကအဲဩဇာတာတော်တော်လေးပါပါဒီအင်ဒိုနီးရှားနိုင်ငံမှာဒီလိုဆက်အဲ့ချင်းကဆယ်နှစ်ဆိုတော့ကိုင်းဝေ့ချင်တယ်သူတရားမှမရှိဘူးတော်လေးရှားတာပေါ့ဒီလိုကိုင်းဝေ့ချင်တာဆိုရင်သူကဒီအင်ဒိုနီးရှားမှာဒီလိုအသက်ငယ်ငယ်နဲ့ဝေ့လို့မရဘူး အဲ့မှာမြန်မာအတိတ်တွေရှိတယ်မြန်မာဖုန်ကြီးကြောင်တွေရှိတယ်အဲ့အဲ့ကြီးမှာစကားပြောတော့မြန်မာဖုန်ကြီးတွေနဲ့လည်းစကားပြောနေမြန်မာမှာဒီလိုအသက်ငယ်ငယ်နဲ့ဝေးလို့ရတယ်လို့ပြောတယ်နောက်မှာစာသင်နဲ့ရှိတယ်နောက်မှာစာသင်လို့ရတယ်လို့ဒီလိုဆိုရင်ကိုင်ကသွားတယ်မြန်မာကိုခဏသွားတယ်ဘယ်လိုပါဦးဝေးဘူးတွေတုံးဘက်တော့သွားကိုင်ဝေးတယ် တော်တော်လေးပါပါကောင်းတယ်တော်တော်လေးပါဆက်သွားခြင်းတာအတူတူပဲအရင်တော့ကတို့လိုပါဝိတ္တန်နဲ့အတူတူပဲတော်တော်လေးပါဆက်သွားခြင်းတာနေရာငင်းချမ်းတယ်မပြောင်းခင်ကိုင်းအင်ဒိုနီးရှားအဲ့ချင်းကမပြောင်းခင်ကိုင်းကအွှေတုံသွားဖူးတယ်သွားဖူးတဲ့ချိန်မှာကိုင်းကငိုးသွားတာမပြောင်းခြင်းဘူးလို့ပြောလိုက်တယ်ပြောလည်းပဲကိုင်းဒီရွှေတုံကြည့်တဲ့ချိန်မှာ ငါရောက်ဖူးတာပဲလို့အဲ့လိုရတာပေါ့ဘယ်တော့လဲလို့မသိဘူးပြီးတော့ဒီမြန်မာကြောင်ရောက်တဲ့အချိန်မှလည်းရောက်ဖူးတာပဲလို့ဘယ်တော့လဲလဲမသိဘူးတနေရာထဲမှာအိုချင်းနာချင်းသေချင်းနဲ့မွေးဖွားချင်းဆိုတာတွေကိုအရွယ်နဲ့မမျှအောင်ဆင်ခြင်မိချိန်မှာတော့သာသနာပေါင်းကိုဝင်ဖို့မိဘများကိုခွင့်တောင်းခဲ့ပါတယ်ကိုင်ကအင်ဒိုနီးရှားမှာဒီလိုအသက်အဲ့ချင်းက12နှစ်ပေါ့12နှစ်နဲ့ကိုင်ဝေ
ကိုရင်ကပြောလိုက်တာပေါ့မြန်မာကိုသွားချင်တယ်လို့အချင်းကပို့လိုက်ပြီးတော့ကိုရင်ဝေ့တာကိုရင်ကအချင်းကမော်ဘီကြောင်းချမ်းမြန်ကြောင်းလို့အဲ့ဒါမှာသွားနေတယ်မော်ဘီမှာကိုရင်ကဒီအလှကိုကြည့်စာအုပ်ဒီတာနာဖမ်းမီစင်စာအုပ်လို့အဲ့ဒါတွေ့တယ်အဲ့ဒါလည်းပဲမျက်စက်ကြာတိပါတကယ်တော့အဲ့စာအုပ်တွေ့တဲ့အချိန်မှာပြန်တတိယပါအာဣန္ဒိယမှာငါမျက်စက်ကြာကြားဖို့တလို့ပဲလို့သွားကြည့်အောင်လို့သွားပ
ตัวเมืองอุตยุยนตุนัยงามตัดนาพิจนาคาตุปวายชิมันเชปาเลยกวิงก็ดีเนี่ยเสียใจเจ้าเนี่ยมาคุ้มเลยเดาเอาหนีเอ็มเลยเดาไม่เองกวิงก็ดีตามนิจโจธรรมชาติพิวันได้อะไรพี่เอาไม่หมดดีธรรมชาติพิวันได้ตามนิจโจอะไรพี่บีส่วนที่พี่ได้ก็โนมบาลีโดเรมาบาลีเนี่ย บาลีบาดาดีตัวเลี้ยบาพัดเดดีเอพัดเดดคืออินโดนีเซียมาส่วนบาลีพัดเดดพงศ์ยาแต่ไม่ใช่สังอาบาเอล่าล่าไม่ใช่ไหมเอามาอินโดนีเซียไปได้ก็ตัวโมเดลเลยเว้ยอังกฤษก็ยังมีดอกอินโดนีเซียก็ยังไรเดบาลีก็อังกฤษอินโดนีเซียแต่ไม่ใช่บาลีก็ดาราอินโดนีเซียเราติดไม่ใช่ อะไรเว้ยก็ยังเอ็งสามเว้ยดูอ๋อมีวิสัยดีพี่เด็กก็โนบุดีพัฒนาวิสัยดีพี่เด็กก็โนบุดีอินโดนีเซียก็เปลี่ยนวิวเลยเว้ยดีเปลี่ยนวิวอ่ะบ่ดีพี่เด็กก็โนบุดีอินโดนีเซียเปลี่ยนวิวเต็มมาบ่ดีเตียกูเตียกูเปลี่ยนก็ยังเลยเว้ยน้ามาเตียห้องจีนเอาตัวเรียกว่าดูดูเอ็ดที่สี่อ่ะ พี่เด็กก็โน้มเลยก็เสียเตียห้องเองจริงๆก็เราที่ดูดีด้วยคือโบราณเลยดิท่านน่ะดีละบ้านน่ะรู้จักบ้านผู้เบี้ยวก่อนเลยสิแฮมเชียบ้านแฮมอยู่บ้านอ่ะผู้ก่อนเนี่ยผู้เบี้ยวนี่เป็นชุดลอยน้ำบ่ เชียงวิทูดาสารหานในงานจ้าดาพิเนบิเมตมาสริยาพิภูอาทิตาพิมพ์ปิอันนิบาร์เลยพิมพ์ปาดเรามาเมียปูใจวินิสิกันจ้องใจสิกันนิลันุเนยินยุติตัวเองพิมพ์มุยากุตุมียามาพิทลูตัวเองอิสระตันเดมาตาดนารอยเชียงตราตยาปิดเกตโตเยเชียงตราส่งอามยาบาเก่งคุลเยชินิบาร์เลย ที่ชื่อนาสินิจารุมยาชินนาตันดีเบกูโอวาระกาดิกัตตาปริฮานาเมตันเปียวสุสมาจติเสียมชีโดอพเวสีดีโซยุปยสิมีตันดีเบกูโอวาระกาดิกัตตาปริฮานาเมตันเปียวสุสมาจติเสียชีโดอพเวสีดีตัวเตจิวามิโลปุตตะพยาเชงะมิสุเกวาระ ยูซี่ยูซี่มาเป็นพิลาดลูซาชามาซาเตนซาเตมาซาชาพิลากาตาจนาตันยาดบอกูกังสวาติมีนาเลโดยันโนมยาคงคุยาอัตตันปีเด็กซาเป็นยาเป็นเอาแต่เจดอมยิ่งจะจงเลนเอโอวาดามยากูเมลูนาเรเก่งอังเปวีบาโดมยาเสจจะปริยติซาเตนัยมา
ပေးသူယူသူတို့ကုန်းခုန်နေကြောင်းမိဘပြည်သူများကြည်ညိုတရာပိဋိပွားစီဖို့ရည်ရွယ်တင်ဆက်လိုက်ရပါတယ်ရှင်ဗုဒ္ဓဘာသာသာသနာရှောင်းဝါနေသူလင်းစီတော်ဆရာရေးစုလိုက်တာနဲ့ထို့နဲ့ကိရတာဝချင်းသူတော်အားဖြင့်တဏှာနဲ့ဥပါဒံကိုလည်းသိရတယ်စမုကလည်းဒီဒိဗေပဲပြရတယ်သူပဲမို့လားအဲဆိုတော့ဓမ္မယုတ်သိယူလာရင်တေချောင်းဘဏ္ဍပါယ ငါးပါးရအဲ့ရောက်ပဲခုလက်ရှိပါလိယဘာပြနေကြတော့ဝိဇာသင်္ခါရခန္ဒီနာပနိဋ္ဌဘာဘာကိုသိယူခြင်းဖြင့်ဝိဇာနဲ့သင်္ခါရကိုယူခြင်းဖြင့်ဘယ်တော့မှယူထားတာတော့တိတ်တွန်းတိတ်တွန်းမှာဝိဇာနာသင်္ခါရကိုယူခြင်းဖြင့်နဲ့တဏှုပါဒနာဘဝပြီးခိတာပွင့်ပြီးဘာနဲ့ပါလို့လဲသိယူရရောက်တယ်တဏှာနဲ့ဥပါဒံရေကံမဘဝရေဘယ်နှပါသိယူရရောက်တယ်သုံးပါးကိုသိယူရရောက်တယ်